မင်္ဂလာမနက်ခင်းပါရှင်မတ်လ22ရက်နေ့မနက်ခင်း7နာရီအထိမဇ္ဈိမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျမတော့ဖူးဤနေပါမြန်မာစစ်တပ်ကရိုဟင်ဂျာတွေအပေါ်ကျူးလွန်ခဲ့တဲ့လုပ်ရက်တွေကိုလူမျိုးတုံးတက်ဖြတ်မှုနဲ့လူသားတွေအပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအဖြစ်အမေရိကန်အစိုးရကတရားဝင်သတ်မှတ်ကြေညာလိုက်ပါတယ်ပခုတ်ကူမှာစစ်ကောင်စီကနဲ့တက်စကန်တို့ဝင်ရောက်တိုက်ခိုက်ခံရပြီးစစ်သား6ဦးသေဆုံးတယ်လို့ပခုတ်ကူ People Defense Force ကထုတ်ပြန်လိုက်ပါတယ်ရင်မပင်မြို့ပေါ်ဖုံးကြီးကျောင်းမှာစစ်ပေးဆောင်30ကျော်စစ်ကောင်စီတပ်ဖမ်းဆီးခံလိုက်ရပါတယ်။အာဆီယံထုကုဇလဲနဲ့စစ်ကောင်စီတွေ့ဆုံမှုအပေါ်ကန့်ကွက်ကြောင်းတန်ခါတမကတန်ခါတော်တွေဥဆောင်ပြီးဒီနေ့မနက်ပိုင်းကမန္တလေးမှာခြိတက်သပိတ်မှောက်ဆန္ဒပြခဲ့ပါတယ်။ဒီသတင်းအကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးဖို့ရှိပါတယ်။မြန်မာစစ်တပ်ကရိုဟင်ဂျာတွေအပေါ်ကျူးလွန်ခဲ့တဲ့လုပ်ရက်တွေကိုလူမျိုးတုံးတပ်ဖြတ်မှုနဲ့လူသားတွေအပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအဖြစ်အမေရိကန်ဆိုရကတရားဝင်သတ်မှတ်ကြေညာလိုက်ပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကင်ဟာဝါရှင်တန်မြို့တော်ရှိ Halifax Memorial Museum မှာမြန်မာပြည်ရဲ့ဂျီနိုဆိုက်ကျူးလွန်မှုစီတွားရလမ်းလွနမဲပေးထားတဲ့ပြပွဲကိုလှည့်လည်ကြည့်ရှုပြီးတဲ့နောက်မြန်မာစစ်တပ်ရဲ့ဂျီနိုဆိုက်ကျူးလွန်မှုကိုအခုလိုကြေညာခဲ့တာဖြစ်ပါတယ်။ဒုတိယကမ္ဘာစစ်အတွင်းကျူးလွန်မျိုးတွေအစုလိုက်ပြုံလိုက်အသက်ခံရပြီးတဲ့နောက်ပိုင်းလူမျိုးတုံးတပ်ဖြတ်မှုကျူးလွန်မှုအဖြစ်အမေရိကန်ပြည်အောင်စုကနေသတ်မှတ်တာ9ကြိမ်ရှိခဲ့ပါတယ်။မြန်မာစစ်တပ်ဟာရိုဟင်ဂျာလူမျိုးတွေအပေါ်လူမျိုးတုံးတက်ဖြတ်မှုနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေကျူးလွန်ခဲ့တယ်လို့ကျွန်တော်အနေနဲ့သတ်မှတ်ဆုံးဖြတ်ပြီးဖြစ်တာကြောင့်ရှစ်ကြိမ်မြောက်သတ်မှတ်ခြင်းကိုဒီနေ့အတည်ပြုပါတယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကင်ကပြောခဲ့တာပါလက်ရှိအမေရိကန်အစိုးရကဂျီနိုဆိုက်အဖြစ်သတ်မှတ်ကြေညာအပြီးဥပဒေအရတိကျတဲ့အရေးယူဆောင်ရွက်မှုရှိမှာမဟုတ်ပေမဲ့ပြီးခဲ့တဲ့နှစ်မှာအာဏာသိမ်းခဲ့တဲ့မြန်မာစစ်တပ်အပေါ်နိုင်ငံတကာရဲ့ဖိအားပေးမှုမြင့်တက်လာစေမှာဖြစ်တယ်လို့NBC သတင်းတရမှာဖော်ပြထားပါတယ်မကွေးတိုင်းပခုတ်ကူမှာစစ်ကောင်စီကနဲ့တက်စကန်ကိုဝင်ရောက်တိုက်ခိုက်ခံရပြီးစစ်သား6ဦးသေဆုံးခဲ့တယ်လို့ပခုတ်ကူ People Defense Force PPDF ကထုတ်ပြန်လိုက်ပါတယ်ပခုတ်ကူမြို့နယ်ကဝင်လေးတိုင်းကြေးရွာရှိစာတင်ကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီအင်အား30ဝန်းကျင်ကိုမတ်လ22ရက်နေ့ကမှအချိန်မှာဒေသကာကွယ်ပူးပေါင်းအဖွဲ့တွေကတောရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးတနအိမ်ဝင်းကျင်အပြန်အလှန်ထိတွေ့ပစ်ခတ်မှုဖြစ်ပွားခဲ့တယ်လို့ PPDF ကဆိုပါတယ်စစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့ပြီးစစ်ကူလာရောက်တဲ့စစ်ကားတစ်စီးကိုလည်းစီကောင်းကဝင်လေးတိုင်လမ်းတနေရာမှာမိုင်းဆွဲတိုက်ခိုက်ခဲ့သေးတယ်လို့ PPDF ကဆိုပါတယ်အဲ့ဒီပစ်ခတ်တိုက်ခိုက်မှုတွေကိုပခုတ်ကူမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ PPDF မြစ်ချေကျွန်းချောင်း Defense Force MC Game Fighter နဲ့ပေါ့မဟာမိတ်တပ်ဖွဲ့တို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးဒေသကာကွယ်ရေးအဖွဲ့တွေဘက်ကရဲဘော်တဦးမစိုးရင်ရတရားရရှိခဲ့ပြီးအောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်လို့လည်းထုတ်ပြန်ကြမှာပါရှိပါတယ်။စကိုင်းတိုင်းရင်းမပင်မြို့ပေါ်ဖုံးကြီးကျောင်းမှာစစ်ပေးဆောင်30ကျော်ဖမ်းဆီးခံခဲ့ရပါတယ်။စစ်ကောင်စီတပ်ကရင်းမပင်မြို့ပေါ်ဖုံးကြီးကျောင်းမှာစစ်ပေးဆောင်30ကျော်ကိုမတ်လ22ရက်ညနေပိုင်းမှာဖမ်းဆီးသွားတယ်လို့ဒေသကာကွယ်ရေးအဖွဲ့ကမီစီမာကိုပြောပါတယ်။ရင်မပင်မြို့ပေါ်ရှိမန်ပြာကျောင်းနဲ့ရေဝင်းကျောင်းတို့စီထွက်ပြေးတိမ်းရှောင်လာတဲ့စစ်ရှောင်တွေအနက်မြို့သား30ကျော်ကိုရင်မပင်မြို့မှာရဲစခန်းကိုဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့မြောက်ရမပြည်သူ့ကာကွယ်ရေးအဖွဲ့ရင်မပင်ရဲ့တာဝန်ခံကိုခန့်ကပြောပါရယ်ရွာထောင်ရွာနဲ့လေးရွာရဲ့တောင်ဘက်မှာချောင်းရှိပါတယ်ချောင်းလေးပဲချတာပါအဲ့ဒီတော့ပြစ်ကျဲမှုတွေဖြစ်လာတဲ့အခါမှာကူးပြီးတော့ထွက်ပြေးကြတာပါရေဝင်းကျောင်းနဲ့မန်ပြာကျောင်းကိုပြေးတာပါအဲ့ဒီမှာအဖမ်းခံလိုက်ရတာလို့သူကပြောပါရယ်ရင်မပင်မြို့နယ်နဲ့ကလျက်မှာရှိရရွာထောင်ရွာနဲ့လေးရွာတို့ကိုမတ်လ22ရက်မိုးလယ်3နာရီဝန်းကျင်မှာစစ်ကောင်စီစစ်ကြောင်းကပစ်ခတ်စီးနှင်မှုကြောင့်ထွက်ပြေးတိမ်းရှောင်လာတဲ့ဒေသခံတွေဟာမန်ပြာဖုံးကြီးကျောင်းမှာညနေပိုင်းကဖမ်းဆီးခံလိုက်ရတာဖြစ်တယ်လို့သိရပါဗျ။အင်အားတရာဝန်းကျင်ရှိစစ်ကောင်စီစစ်ကြောင်းကရွာထောင်ရွာနဲ့လေးရွာတို့ကိုဝင်ရောက်စီးနှင်ချိန်လက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့ပြီးဒေသခံထိခိုက်ဒေဆုံးမှုရှိမရှိကိုတော့မနေ့ကညသတင်းမင်းမြန်းချိန်အထိအတိမပြုနိုင်သေးဘူးလို့မြောက်ရမပြည်သူ့ကာကွယ်ရေးအဖွဲ့ရင်းမပင်ရဲ့တာဝန်ခံကိုခန့်ကပြောပါရယ်ဒေသခံပြည်သူ့ကာကွယ်ရေးပူးပေါင်းအဖွဲ့တွေနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခြင်းမရှိခဲ့ပဲစစ်ကောင်စီစစ်ကြောင်းကရွာတွေကိုပစ်ခတ်စီးနှင်ခဲ့တာဖြစ်တယ်လို့သူကပြောပါရယ်စစ်တပ်ကဝင်ရောက်စီးနှင်ခဲ့တဲ့ရွာထောင်ရွာနဲ့လေးရွာတို့ကဒေသခံတွေအပြင်အနီးအနားရှိကျေးရွာပြည်သူတွေလည်းလက်ရှိမှာထွက်ပြေးတိမ်းရှောင်နေကြရတယ်လို့သိရပါရယ်စစ်အုပ်စုနဲ့တွေ့ဆုံတဲ့အာဆီယံထုကုဇလဲ press of Congo မြန်မာနိုင်ငံသားတွေအနေနဲ့မကြိုဆိုကြောင်းအလိုမရှိကြောင်းကြွေးကြော်ပြီးဒီနေ့မတ်လ22ရက်နေ့မနက်ပိုင်းမှာမန္တလေးမြို့လယ်ကောင်တနေရာမှာဆရာနာရှင်ဖြုတ်ချရေးခြိတက်သပိတ်မှောက်ခဲ့ကြပါတယ်။အာဆီယံဒီမိုကရေစီအတွက်ရည်တည်ပါအာဏာရှင်ကိုဆန့်ကျင်မှာစာသားကင်ဆောင်ပြီးတန်ခါတမကတန်ခါတော်တွေဥဆောင်ပြီးကျောင်းသားပြည်သူဝင်းရံမှုနဲ့ခြိတက်သပိတ်မှောက်ခဲ့ကြတာပါ
democracy. TV နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။စောင့်မျှော်ကြည့်ရှုကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။